စနေနေ့ရှင်ပြန်ကစားခဲ့တဲ့ကမ္ဘောဒီးယားလေးပွဲစဉ်နေ့ရက်ပွဲစဉ်တစ်ပွဲအဖြစ်ဆူမိုကျော်ရဲ့ဖနွမ်ပင်ခရောင်းတင်ဟာစွိုင်းလန် FC အတင်းနဲ့ပွဲစဉ်မှာအဆူပါဖြစ်ရဖြစ်ပါခဲ့ပါတယ်အဲ့တဲ့စွိုင်းလန် FC အတင်းဟာပွဲကစားချိန်90မိနစ်အရောက်မှာတော့အနိုင်ကိုရရှိသွားခဲ့တာကြောင့်အင်းရှင်အတင်းအတွက်ဖြစ်အားတွေရောက်ရှိလာခဲ့ပါတယ်ချီပါကူရရှိရန်အတွက်ဖနွမ်ပင်ခရောင်းတင်ဟာပြန်လည်တိုက်စီစဉ်ကစားရင်ပင်နတီစီအတွင်းပြည်တံကျူးလွန်ခံရတဲ့ဖြစ်ပင်နတီရရှိရန်တွင်းလဲတိုင်းနှင့်စီကြတိုင်းတို့ကိုဝိုင်းဝန်းတောင်းဆိုခဲ့ကြပါတယ်အဆိုပါဖြစ်ရကိုတွင်းလဲတိုင်းကရည်လူရှုခဲ့ပြီးဝိုင်းဝန်းဖြစ်ရပြမှုကြောင့်ဒူကီကန်တွင်းဖင်ကိုသာဖွင့်ပြပေးလိုက်ပါတယ်ဝဲကစားချင်းတရား1မိနစ်မှလည်းတော့ကန်ဘောရရှိမဲ့အခွင့်အရေးကိုတွင်းလဲတိုင်းကရည်လူရှုသွားခဲ့ပါတယ်ပွဲပြီးမှာတော့ဆူမိုကျော်ရဲ့ဖနွမ်ပင်ခရောင်းတင်ဟာစွိုင်းလန် FC အတင်းကိုငကူတကူဖြစ်ရှုံးနိုင်သွားခဲ့ပါလေ။ကွင်းလက်တိုင်းကိုမချင်တတ်လို့ဇော်ဒကာတဲ့ရင်နာချင်းချင်းပုံ9မိနစ်ကနေ105မိနစ်အထိရောက်ရှိသွားတဲ့ဆူမိုကျော်ရဲ့ဖနွမ်ပင်ခရောင်းတင်ပွဲစဉ်တစ်ပွဲကိုတင်ဆက်ပေးခြင်းဖြစ်ပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။